မြေရဲ့နှွေထွေတဲ့ပြုံးများနဲ့စီကြောရပါလာရှိန်ဝါရှိန်ရောက်ကဆန်လာတဲ့ငါတို့ရဲ့မျိုးစံမလမ်းမထွန်းကားစေပဲဖွင့်ပြနေတဲ့ငါတို့ရဲ့မျိုးနိုင်ငံလေးမှာတဲ့ချွေခဲ့တဲ့ပခုတ်ကူမျိုးခေါ်အေးအောင်မျိုးကွဲတိုင်းပခုတ်ကူမျိုးကကြိုးလို့ပါတယ်အလဲလာပါကွဲလမ်းကမျိုးလို့ဖိတ်ခေါ်ပါတယ်စိတ်ကြီးနူးစီရတဲ့ပျော်ရွှင်ချမ်းမြေစင်မှာပခုတ်ကူမျိုးခေါ်ကျွန်တော်တို့ရဲ့ညမြေလေးပါတမပင်တန်းနေနဲ့လှပတဲ့ရှူခင်းတွေရဲ့စီးစင်းနေတဲ့အေးရောက်ရီမြကြီးကိုလည်းကြီးစရာများကတော့အရှုံးမရလောက်အောင်ရက်တရေရှိလာစွာလှပတင့်တဲ့လွန်ပါတယ်အနောက်မှာတီးရရှင်အရှိမရွှေမုံထောမြောက်တဲ့ကြောက်ခုတီနာမျိုးလေကရွှေကူပြားမှာနေဘူးရင်ခဏနာတော့ဖောင်းတော့ဥဖယားနဲ့သမိုင်းဝင်ဖယားများစွာလာရောက်ဖူးမြော်စေခြင်းနာစီးပွားရေးထုံကားလာတဲ့နောက်ဖက်တကားဝဆိုတော့အေးရနောက်မျိုးတော်တို့မျိုးတမီခေါ်တွင်စေတာလာလဲပါလာခဲ့ပါပဲကျွန်တော်တို့ပခုတ်ကူမျိုးကနေဝမ်းသာအားရလိုက်လဲစွာကြိုးစုံနေမှာလာခဲ့ညာမြေရဲ့နှွေထွေတဲ့ပြုံးများနဲ့စီကြောရပါလာရှိန်ဝါရှိန်ရောက်ကဆန်လာတဲ့ငါတို့ရဲ့မျိုးစံမလမ်းမထွန်းကားစေပဲဖွင့်ပြနေတဲ့ငါတို့ရဲ့မျိုးနိုင်ငံလေးမှာတဲ့ချွေခဲ့တဲ့ပခုတ်ကူမျိုးခေါ်အေးအောင်မျိုးခုတ်ကူမျိုးတော်ရဲ့စာတင်တိုင်းကအတန်ကားတော်ရစာအနံကိုကြားနေရမြကြားနေရတယ်စာပေစုရှင်ဦးဝုံးဖေရဲ့စာကြီးတိုင်းမှာပခုတ်ကူမျိုးကြောင့်စုံလင်းစွာလေးလာလို့လည်းရပါတယ်တော်တို့အညာသားတွေရင်ချေးပြီးရိုးသားကြတယ်ကိုကြီးရိုင်းမဲ့တက်တဲ့စိတ်ထားနဲ့ဖြူစင်ကြတယ်အညာသူလေးတွေကမြမဆန်ဆက်စနခါလေးနဲ့နန်းဆန်စွာရိုးသားချစ်ဖို့အလွန်ကောင်းပါတယ်ပြီးတဲ့ကမျိုးတော်ရဲ့နေဝင်ခြင်းရှူခင်းလေးကိုအေယာဝီဓာဘော်ကနေပတ်ပတ်လေးရှိုးကချီမဲ့ဓာဘော်ကပြန်မှာရှုံမတော်ဖျားကိုတွင်ကဖူးမြော်ကြရင်ခုနာကြမှာမြင်တဲ့ဘေးကအုတ်ခုံနေမှာတတောက်ပန်းညံလေးမှာအေးချမ်းစွာနားကိုပါပင်မများတွေဖြေဖြောက်စိတ်ထဲမှာပျော်ရွှင်စေမှာအရောက်သာလာခဲ့ပါဗျာအေးယာနောက်မျိုးတော်ကိုကျွန်တော်တို့ပြဆွဲကအစင်ချာရကျူလူလေးပါလမ်းကိုဝဲလာခဲ့ညာမြေရဲ့နှွေထွေတဲ့ပြုံးများနဲ့စီကြောရပါလာရှိန်ဝါရှိန်ရောက်ကဆန်လာတဲ့ငါတို့ရဲ့မျိုးစံမလမ်းမထွန်းကားစေပဲဖွင့်ပြနေ